Click for revolution ဆိုရဲ page လေးကနေပြီးတော့ကျမပြုလုပ်ထားတယ်။တိုင်းရအုပ်ချီတက်စစ်ခွေးတို့သွေးပြက်ဆိုရဲ campaign လေးနဲ့ကျွန်တော်မိတ်ဆက်ပေးစင်လို့ပါဗျာ။ဒီတိုင်းရအုပ်ချီတက်စစ်ခွေးတို့သွေးပြက် campaign လေးရဲ့အဓိကရည်ရွယ်ချက်ကတော့မြေပြင်မှာရဲတောက်တိုက်ပွဲဝင်နေကြတဲ့ရဲဘော်တွေအတွက်အများကြီးအကူအညီထောက်ပံ့ဖြစ်စေနိုင်မဲ့ drone လမ်းနဲ့တပ်ဆင်ရေးအတွက်ကျွန်တော်တို့အကူအညီဖန်တီးပေးနိုင်မဲ့ campaign လေးတစ်ခုလုပ်ထားတာပါဗျာ။ဒီ campaign လေးရဲ့အဓိက target ကတော့ drone 5စင်းဖြစ်ပြီးတော့ဘယ်ကိုဖြန့်ချက်မလဲဆိုရင်မကွေးမြောက်ပတ်ချင်းအဖွဲ၄ဘွယ်နဲ့ဒီစကိုင်းတိုင်းအဖွဲတစ်ဖွဲ့စီကိုစီစဉ်มาဖြစ်ပါတယ်ဗျ။အဲ့တော့ဒီ campaign လေးမှာပါဝင်ကူညီပေးစင်လဲဆိုရင်ကျွန်တော်တို့ဒီ Click for Revolution page ကနေအစင် ticket 5,000 ကနေစပြီးတော့ပါဝင်ကူညီအဖြစ်ပေးနိုင်ပြီးတော့ end game junior multiplayer game ကနေတစင်လဲကျွန်တော်တို့ချောင်းညာများကြည့်ပေးမယ်။ mini game များဆော့ပေးခြင်းအဖြစ်ကျွန်တော်တို့ဒီ end game ကနေတစင်လဲ percentage တစ်ခုအထိပေါ့နော်ဒီ drone campaign ကိုတောင်းမှဖြစ်တဲ့ကြောင့်မလို့ကိမင်းများဆော်ပေးကြပါ POD page မှာလည်းပါဝင်လူတန်းရင်းနေပေါ့เนาะကျွန်တော်တို့ဒီ campaign ကိုကြည့်အောင်ကူညီပေးကြအောင်ပါအောင်လို့ကျွန်တော်ဒီကနေတိုက်တွန်းချင်ပါတယ်ဗျဒီ campaign လေးရဲ့ကုန်ဆုံးရက်ကတော့31/12/2022ဖြစ်တဲ့အတွက်ကြောင့်မလို့ရက်လည်းတိတ်မလို့တော့ဘူးပေါ့เนาะအဲ့ဒီကာလအတွင်းကို target တစ်ခုပြည့်သွားအောင်လို့ကျွန်တော်လည်းကူညီပေးချင်တဲ့အတွက်ကြောင့်မလို့ဒီကနေပဲတိုက်တွန်းလိုက်ပါတယ်လို့ဒီ target ပြည့်ခြင်းအပြင်လည်းကျွန်တော်တို့ဒီမြေပြင်ပေါ်ရဲဘော်တွေပေါ့เนาะဒါအထောက်အကူအများကြီးဖြစ်စေမဲ့ campaign လေးဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကိုလည်းပါဝင်ကူညီအားဖြည့်ပေးခြင်းပါတယ်လို့ကျွန်တော်တို့ရဲ့ပြည်သူတွေတို့ဒီကနေပြီးတော့ထက်စစ်တိုက်တွန်းခြင်းပါတယ်ဗျအားလုံးကိုကျေးဇူးအများကြီးတင်ပါတယ်